အခုတင်မှာကတော့ file menu ဖြစ်ပါတယ်ဒီမှာရှိနေတဲ့ file ထဲကနေယူဆိုရင်တော့စာရေးအသစ်ခေါ်တာပါဒီသင်ခန်းစာကိုရှင်းမှာသင်ပြီးသားပြီဖြစ်ပါတယ် file ထဲမှာရှိနေတဲ့ open ကတော့ဒီမှာရှိနေတဲ့ပုံတွေကိုမတို့ထပ်ပြီးတော့ပုံအဟောင်းတွေဖွင့်မယ်ဆိုရင် file ထဲမှာရှိနေတဲ့ open ကိုသုံးပါတယ်ဒါလည်းအရှိကသင်ခန်းစာမှာသင်ပေးထားပြီးဖြစ်ပါတယ်file ထဲမှာရှိနေတဲ့ OpenS ကတော့အခုဖွင့်ထားတဲ့ပုံရဲ့လမ်းကြောင်းကိုပြန်ပြီးတော့ကြည့်တာပါယခုမတို့ဒီ Windows မှာဖွင့်ထားတဲ့ပုံရဲ့လမ်းကြောင်းကိုပြန်ပြီးတော့ကြည့်မယ်ဆိုရင် file ထဲမှာရှိနေတဲ့ OpenS ကိုသုံးပါတယ် Open Reason ကတော့သူက20လောက်ထိမတို့နောက်ဆုံးအသုံးပြုခဲ့တဲ့ file 20လောက်ထိကိုပြတာဖြစ်ပါတယ်တကယ်လို့မတို့ဒီမှာပဲအလွယ်တကူမှာ brush and pencil ကိုလိုချင်နေဆိုရင်ဒီမှာအလွယ်တကူဖွင့်လိုက်လို့ရပါတယ်close ဆိုရင်တော့ဒီပုံကိုပိတ်တာဖြစ်ပြီးတော့ဒီမှာရှိနေတဲ့ crop လေးကိုတစ်ချက်လာနှိပ်မယ်ဆိုလို့ရှိရင်လည်းတူတူပါပဲ close all ကိုနှိပ်မယ်ဆိုလို့ရှိရင်တော့ file ထဲမှာရှိနေတဲ့ဒီအခုဒီမှာမြင်နေရတဲ့ file တွေအကုန်လုံးကိုပိတ်တာဖြစ်ပါတယ် file ထဲမှာရှိနေတဲ့ close all ကိုနှိပ်မယ်ဆိုရင်ဖွင့်ထားတဲ့ file မှန်သမျှအားလုံးပိတ်သွားမှာဖြစ်ပါတယ် file ထဲမှာရှိနေတဲ့ exit ကိုနှိပ်မယ်ဆိုရင်တော့ဒီ Photoshop program တစ်ခုလုံးကိုပိတ်ပလိုက်တာဖြစ်ပါတယ် file ထဲမှာရှိနေတဲ့ exit က program တစ်ခုလုံးကိုပိတ်တာဖြစ်ပါတယ်file ထဲမှာရှိနေတဲ့ new file တွေကိုအသစ်ခေါ်မယ် file ထဲမှာရှိနေတဲ့ open က file အဟောင်းတွေကိုပြန်ဖွင့်မယ် OpenS ကတော့ယခုလက်ရှိဖွင့်ထားတဲ့ file ရဲ့လမ်းကြောင်းကိုပြန်ကြည့်တာပါ Open Reason ကတော့နောက်ဆုံးအလုပ်လုပ်ခဲ့တဲ့ file 20ရဲ့ list ကိုပြန်ပြတာပါအလွယ်တကူပြန်ယူလို့ရပါတယ် file ထဲမှာရှိနေတဲ့ save ကတော့ဒီမတို့ file မှာနာမည်မရှိသေးဘူးဆိုလို့ရှိရင်နာမည်ပေးပြီးတော့တင်တာပါ CS ကတော့နောက်ထပ်နာမည်တစ်မျိုးနဲ့ထပ်ပြီး copy ပွားပြီးတင်တာပါ file ထဲမှာရှိနေတဲ့ exit ကိုနှိပ်မယ်ဆိုလို့ရှိရင်တော့ဒီ Photoshop program ကနေပြီးတော့အပြီးထွက်လိုက်တာဖြစ်ပါတယ်